ခုချိန်မှာဆိုရင်လူတော်များများอ่ะနေဟို messaging app တွေကိုတော်တော်များသုံးနေကြပြီပေါ့เนาะအဲ့တော့ messenger တို့ viber တို့ wechat တို့ပေါ့เนาะအဲ့ဒီမှာတမန်ဆန်အားပါကြီးကအပြင်းပြေ conversation ပြောတာစအားလုံးဒီ business လုပ်ငန်းတွေအဲစီဝါရေးလုပ်ငန်းတွေစုနှုတိုင်ပင်နဲ့အထီးပေါ့เนาะနောက်ဟိုမိသားစုအမှတ်တရပြောတာတွေကစတငယ်ချင်းချင်းရေမောပြောတာတွေကစအဲ့လို business အထီးလုပ်ငန်းတွေဒီ messaging app တွေကိုကျွန်တော်တို့ကသုံးနေကြရေပေါ့เนาะโอเคYouTube တို့တော့ဒီ Google Play Store တို့မှာသွားကြည့်မယ်ဆိုရင်လေဒီ Messaging App တွေရဲ့ download ရှိအတွက်တော်တော်များတယ်ပေါ့เนาะတော်တော်များတယ်ဒါအောင်ကြည့်ချင်းအဖြစ်ဒီ Messenger App တွေကိုလူတို့များသုံးနေကြရည်တော့ကျွန်တော်တို့ဟိုဟာပြောလို့ရပါဘောเนาะတကယ်တမ်းလေလူတယောက်မှာဆိုရင်ဒါဟို Facebook သုံးမဲ့အချိန်ရှိမယ်เนาะအဲ့ Messenger မှာဒီတန် private ပြောနေရှိမယ်ဒါဆိုဘာကြောင့်လူတွေဟို Messenger ကိုဘာကြောင့်သုံးနေကြရတော့ဘာသူမှအကြောင်းပဲချက်တော့ရှိမယ်ပေါ့เนาะအဲ့တော့ဘာဖြစ်တုံးဆိုတော့ message ပို့လိုက်တဲ့ခေတ်မှာဟိုကတင်းတောင်းတဲ့ဟိုချက်ချင်းအရေးအတွက်တွေလက်တက်လာတယ်အဲ့တော့ငါ့ကိုဘယ်သူကဘာလာပြောတာရောဆိုပြီးတော့အဲ့မှာ instant ဖြစ်တယ် instant တော့ဘာလို့ဆိုတော့ချက်ချင်း real time real time communication ဖြစ်တယ်ဟုတ်ရဲ့နော်ခုပို့ထားပြီးမှဟိုဘက်ကအကြောင်းပဲပြန်လာတော့စင်းပြရင်အကြောင်းပဲပြန်လာခြေထားတော့တမျိုးပေါ့နော်အဲ့တော့ message ရဲ့သဘောကတော့ချက်ချင်းသူက real သူလဲ line ရှိမယ်ကိုလဲ line ရှိမယ်သူလဲကိုနဲ့ conversation ဖြစ်နေတယ်ဆိုရင်လောကဟို instant ဖြစ်တယ်နောက်ပြီးတော့အပြန်လည်းဖြစ်တယ် interactive လည်းဖြစ်တယ်နောက်တစ်ခုကဒါလေးကပြီးတော့ private နှစ်ကိုကြားတယ်ပါပဲနော်နောက်ပြီးတော့ message ဟိုမှာသွားပြီး Facebook timeline photo တွေ post တွေအောင်သွားပြီးတော့ comment အနေနဲ့အပြန်လန်းဆိုတာဒါအကုန်လုံး public ဖြစ်နေမှာပေါ့နော်အဲ့ဒါပါဒီ messenger ကသွား private ဖြစ်တယ်နောက်ဆုံးဘယ်တော့ private ဖြစ်တယ်ဆိုရင်အဲ့ချက်ချင်းပြောတဲ့ဟာလေးကိုဖြတ်လို့ရတာပဲရှိတယ်အဲ့ဒါ snapchat တော့ပါဦးစင်အဲဒီကိုကြိုးချင်းကပြောပြီးသွားတယ် auto ပြတ်သွား auto ပြတ်သွား auto ပြတ်သွားအဲ့ဒါတော်လေးကိုဘယ်လိုပြောမလို့နောက်ဆုံးမဟုတ်တာတွေပြောထားရင်တော့ဟို screen shot ရပြီးတော့ပြန်ထွက်လာရပါသေးတာအဲ့ဒါအဲ့ဒါကိုကာကွယ်ပြီးသားဖြစ်တာပေါ့သူရဲ့ဒါချက်ချက်တင်မျိုးမျိုးပေါ့သူရဲ့ feature ပေါ့မူတည်တာပေါ့နော်အဲ့တော့ကိုတော့ပြီး engaging လည်းဖြစ်တယ်ပေါ့နော်အဲ့အားကြောင့်တော့ messenger ကိုသုံးတယ်အဲ့ဒါကြောင့်လည်းတို့ကဒီ marketing ကလည်း messenger ဘက်ကိုအဲ့ဒီကူးလာတယ်ဟုတ်ရဲ့နော်ဒီ marketing ကလည်း messenger ဘက်ကိုကူးလာတယ်အော်ဘာလို့လဲဆိုတော့ခုနပြောတဲ့ခုနအကြောင်းအရာတွေပဲလေ instant ဖြစ်တယ်နောက် private ဖြစ်တယ်နောက် engaging လည်းဖြစ်တယ်ဟုတ်ရဲ့နော်ဝယ်ဖို့ကလည်းပို့ပြီးတော့တွန်းအပ်များတယ်ဥပမာသူတခြား post တွေ timeline တွေဆိုတော့ तू ကသွားကြည့်မှမြင်ရတာဒါဆိုတော့ तू တဲ့ကိုဓာတ်ရိုက်သူ့ကိုသွားပြီးတော့ဖြစ်တာအဲ့တော့ဘယ်သူဆိုကိုရဲ့ info ဟော messenger ဘောက်မှာလာတဲ့ဟာဆိုရင်ဖတ်ဖြစ်တာပဲများတာ။အဲ့မှာကျွန်တော်တို့ရဲ့ digital messenger digital marketing ကအဲ့ဒါကိုသုံးတာပေါ့နော်။သူ့ရဲ့ဟိုအတန်ရှင်းကို message messenger နဲ့ရအောင်ယူတာပေါ့။ Okay?